This is FOE Season 2ဖြစ်ပါတယ်အဲ့တော့သူ့ရဲ့ကိုရဲနဲ့မတူတဲ့ဟာသူက fashion မှာသွားတယ်ဒီဘက်က fashion တွေထုတ်ကြွေးတာနောက်မှနော် challenge တစ်ခုနဲ့တစ်ခုမျက်မှန်မထက်စီအောင်မျက်မှန်မထက်စီအောင်တခါခေါင်းသားချေတစ်ခုခုပြိုင်ကန်နေပြီဆိုဒီကုလုံးချွတ်နေတာလည်းတွေကိုငါ15မိနစ်လောက်ကြာတယ်မမောင်တက်ပြပါတယ် fashion မင်းသားပါDanya la la hater is all ye. I didn't know Jay. I don't malay. We flex, go be fresh, never flex, don't fake. Low shot, nigga do a low shot. My little luck with it, I'm never do go my two tie. My baby don't car. Like a low, I'm not about the moment. People trying to own drop. So fresh, so clean, my rap so lean. I'm blessed, homie. I get it live like a techno scene. Can't mess with it, essence like retro jeans. The fit is on earth, F-O-E. Alright. Mama post လေးလုပ်ပြပါတော့ပြုတ်ပါပါလားဆိုတော့မမောင်တက်ဟာဒီမှာပိတ်သက်တွေကြီးရတန်ပါပါသူ့ရဲ့ fashion တွေဖြုတ်ထားတာနည်းနည်းတော့အကုန်ကြခံရတာပေါ့မျက်မှန်ပေါင်းများစွာပါတယ်ဖလက်ပေါင်းများစွာပါအတွင်းကမှာပါတယ်မှာအရှောင်းလေးအဲ့လိုချိတ်ပြီးဝတ်ထားတာဆိုတော့ okay မင်္ဂလာပါဒီမှာတိုင်ခဲ့တဲ့အခါမှာအတွေ့အကြုံလေးတွေနဲ့ညာလေးတွေ FOE season 2ကတော့အတွေ့အကြုံအများကြီးရပါတယ်တို့ပြန်ပွဲဝင်နေလည်းရန်ပြောင်ရန်ကိုချစ်ကြတယ်တော့အားသာစီတဲ့ပြေးရှိကြတယ်ရှင်ပြန်လူစိတ်အများရှိကြတယ်ပြီးတော့ဒီဘက်မှာကျွန်တော်တို့ game တွေမှာခက်ခဲတွေအများကြီးရှိတယ်ဒီဘလို့ခက်ခဲပဲဖြစ်ဖြစ်ပြန်ပွဲဝင်နေတိုင်းကြည့်တတ်လို့ရှိရင်ဘလို့မေမေကျုံးဝင်ဆိုတာရွယ်တဲ့လားအဲ့တော့ကိုကလည်းဘယ်လိုပြောမလဲဘလို့မေမေကိုကလည်းကျုံးမယ်အဲ့တော့အချင်းချင်းတွေကခုဆိုကျုံးမယ်ဆိုတာမျိုးဆိုတော့တကယ်တချို့မင်းကလေးတွေမှာတော့အရင်ကျန်းတဲ့လူကြီးရှိတယ်။ငါတို့ခါကျရင်ဆင်းတာအောင်ငါတို့မင်းကလေးရှိုးရဲ့စုရဲ့ဟောဆိုတော့ကျွန်တော်တို့ကဒီကျွန်တော်ပြောရတဲ့ဒီ FOE team ဘက်ကနေရွေးချယ်ပေးတဲ့6ယောက်ထဲမှာမမောင်တက်နေပါပါတယ်။ဆိုတော့ကျွန်တော်တို့အဲ့မှာနှစ်ခုနည်းနည်းကွာခြားချက်ရှိတာကြတော့နည်းနည်းကျွန်တော် spoil လုပ်လိုက်မယ်နော်။ audition တက်လာတဲ့10ယောက်အတွက်ကထူးခြားတာတကူက season 1 တုန်းကတကယ်ဆရာကြီးတွေကပြန်ပြီး coach လုပ်ပြီးတယ်။ကျန်တဲ့10ယောက်အတွက်ကကျတော့ coach မပါဘူး။အဲ့တော့သူတို့မှာကုကေရမဲ့နေတယ်မလား။ဟိုတော့ဒါပေမဲ့ဂျားထဲမှာသူတို့ရအောင်ကိုဘယ်လိုလဲအကောင်းဆုံးကြိုးစားခဲ့တဲ့ကြောင့်မို့တကယ်လည်းမိုက်ပါတယ်နော်မောင်တန်းသူဆော့တာတွေကြော်ဖြတ်တာတွေစတိုင်ကြနဲ့ဖြတ်တန်းခဲ့တဲ့အောင်ပိတ်တဲ့စောင့်ကြည့်ရအောင်ဖြစ်ပါတယ်ကျေးဇူးပါဒီအလေးပြပါဟုတ်Danya la la hater is all ye. I didn't know Jay. I don't malay. We flex, go be fresh, never flex, don't fake. Low shot, nigga do a low shot. My little luck with it, I'm never do go my two tie. My baby don't car. Now you know I love my don't know people trying to own drop. So fresh, so clean, my rap so lean, I'm blessed, homie. I get it live like a techno scene. Can't mess with it, essence like retro jeans. The fit is on earth, F-O-E. So you know that we can't be stopped, flying through the storm that rocks. Cause I'm number one. And it don't fuck you, the fit is on earth, baby. Ain't nothing to scare, so come if you're ready. You walk through the fire while I'm getting higher. Cause I'm number one. I know that we're beyond the Zakochi. I ain't got my business, I said so be. But you'll be the little rap, so the MC fit is on earth, F-O-E. Audition မှာဂရဲကနေစပြီးတော့ final အထိကိုအားတော့ကိုစိုက်တဲ့ရေကုန်ရေကန်စူးစမ်းပေးခဲ့တဲ့တူတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါသူတို့ကလက်ထောက်တယ်လေပြစီတွေလက်ပြီးတော့မိုးချိန်တဝင်းပြီးရင်သူ့လက်တန်းညာလာတဲ့ hater တွေဆိုရင်အချင်းနဲ့ no ချိန်ငါတို့မလိမ့် we flex go be fresh never flex don't fake low shot nigga do a low shot ကိုယ်ပိုင်လွတ်လပ်ခွင့်ပေးထားပြီးသားဘသူကိုမှချုံမထားမပိတ်ပါတော့ခါ
နိုင်ငံလုံးကလာပါတော့မောင်တို့မဲတို့ပြီးကိုကြတဲ့ own joie so fresh so clean I rap so mean I'm blessed homie I get it live like a techno scene can't mess with the essence like retro teens the fittest on earth FFOE So you know that we can't be stopped